皆さん、こんにちは。タイムステディー N3 文法ピニャダナダンガニ、ジュズバレ。あ、こそいん、D5 をやけびピバレ。えろ、ピレタビドアビピテカジャロ、ディニマロ、パノ、パジャン、ディピメアレスランペテピロ、ビドファリネシンピアビドアマピバレ。1。あなたは、カリはいい人だと言っていますが、絶対に悪いことをしないと言い切れますか?表示ながら、目があれの、彼はいい人だと言っていますが、の、とは、ルガンティアピテル、の、表示面レベ、絶対に論話語でじゃば、悪いことをしないと、の、あら、まかんね、の、まかんね、やむろ、ふうろ、いうきれますか、あっぴょないら、と、ぴょらば、の、あら、あらみょう、め、あっけべば、の、あっぴょうやら、そら、でべみょう、ぴょばれ、あら、てまそい、だしますか、の、とっぴば、おわりますか、ぴそんで、はじめますか、さ、ディディのディマーキレメス。ロエキレルスレポンネンピバレ。カンザニエスルコトガテキルノ。カンザンスラガエピピアゴピュラバノ。パフェクアロンピシドアラオピュラバノ。ロエオピュロポジャンヤガテキルロナインデスレディベミオピバレ。セツソクワロドシノメスケイノ。ドシノメスケイプラスノキレルスレポンネンミオピバレ。ケロディマソインエキルネホボオナジイミノ。エキルネソルシノトニレノトリとにれていべしびろ、かんざにえする。No, Longwago, a be a be a will be low delu sore, one of busy yano, it will be low delu sore, David Muyabare, Taro, Ray Niet, no, Bones and Pibare, and all Ray Ichio Chichibame, Kodoshi no Netsuya Sumiwa, Tanoshi Kotuga, Ari Sungi de, Yon Yaku Ji Dewa, Kaki Kirenai.အဲ့တော့ဒိဗေကိုပြောရမယ်ဆိုလို့ရှိရင်เนาะဒီနေ့ကနေရာတီကเนาะပြောစရာကောင်းတဲ့အကြောင်းအရာတွေကเนาะအများကြီးကိုပေါ့เนาะရှိသွားတဲ့အတွက်ကြောင့်မို့လို့ပေါ့เนาะအားရစွင့်တယ်ဆိုတာကပုံမှန်ထက်ကိုပို့ပြီးတော့ကြော်လုံတဲ့အချင်းဒီတက်ကိုဖော်ပြတာပါเนาะအဲ့တော့ရုံရကုကြည့်တယ်ပါခခိခိရနိုင်အဲ့တော့စကားပေါ်မှာဆိုလို့ရှိလို့ရှိရင်เนาะစက်လုံးရင်400လောက်နဲ့ကတော့ခခိခိရနိုင်ရေးလို့เนาะအပြက်ကိုမရေးနိုင်ဘူးပေါ့เนาะအလုံးပြပြအောင်မရေးနိုင်ဘူးဆိုတဲ့ဒိဗေဖြစ်ပါတယ် rainy မှာကြတော့ဂျူကီရိုမာရသွန်ကိုအချီးကံခခဲ့တဲ့ hashi ri kitta เนาะအဲ့တော့ကီလိုပေါ့เนาะ10ကီလိုရှိတဲ့เนาะမာရသွန်ပွဲကိုเนาะမာရသွန်ပြိုင်ပွဲကြီးကိုတနာရီကြာပေါ့เนาะတနာရီကြာအချိန်နဲ့ပဲ hashi ri kitta ဆိုတာကတော့အပြည့်အပြတ်ပေါ့เนาะသူပြေးနိုင်ခဲ့တယ်ပေါ့လေเนาะအဲ့တော့ပြီးဆုံးတဲ့အထိပေါ့เนาะ10ကီလိုဆိုတော့မာရသွန်เนาะအဲ့တော့အကွာဝေးရှိတယ်ပေါ့เนาะမာရသွန်ပြိုင်ပွဲမှာသူတနာရီကြာပေါ့เนาะအချိန်ပေါ့เนาะချိန်တနာရီကြာနဲ့ပန်းတိုင်အဆုံးထိရောက်အောင်သူဘာဖြစ်လဲဆိုလို့ရှိရင်ပြေးနိုင်ခဲ့တယ်ဆိုတဲ့အဓိပ္ပာယ်ပေါ့เนาะအဲ့တော့ဆက်ပြီးကြည့်ပါမယ်2. Kona Kantana Shingo to Sae Deki Nain Nante Shinyu Shain Yori Hidoi Janai Ka အဲ့တော့ပြောချင်တာကတော့ဗောနော်တလားတိလွယ်ကူတဲ့အလုတ်ကလေးတောင်မှတက်ခိနိုင်နန်တဲ့လုံနိုင်မှုဆိုတာမျိုးကတော့ရှင်နုရှိုင်းဆိုတော့ကခုမှဝင်လာတဲ့ဗောနော်ကုမ္ပဏီဝန်ထမ်းအသစ်ယောရီထက်ကိုဟီဒိုကြီးဂျာနိုင်ကနော်ဆိုရတာမဟုတ်ဘူးလားဆိုတဲ့အဓိပ္ပာယ်မျိုးပဲဖြစ်ပါတယ်เนาะအဲ့တော့ဒီမှာဆိုလို့ရှိရင် A ဆိုင် B 9ဆိုတဲ့ပုံစံမျိုးဖြစ်ပြီးတော့ A မို့ B 9ဆိုတဲ့เนาะအဓိပ္ပာယ်ရှိပါတယ်စတုစုကူအနေနဲ့ကတော့ A ဝเนาะ A ကတော့ဒီမှာ noun ဆိုတော့เนาะရှင်ကိုတို့ဆိုတဲ့เนาะဒီမှာ noun ဖြစ်ပြီးတော့ရှင်ကိုတို့စာရဲ့เนาะ plus စာရဲ့ပြီးလို့ရှင် B ကเนาะ B ကဒိုရှိเนาะအဲ့တော့ဒိုရှိ9ခဲဆိုတော့တက်ခိ9เนาะပုံစံဖြစ်ပါတယ် A mask K เนาะ A ကို mask ပုံပုံစံပြမယ် mask ကိုဖြုတ်စာရဲ့ရှိ9ဆိုတဲ့ပုံစံမျိုးလည်းရှိပါတယ်တဲ့เนาะအဲ့ဒါတော့ rainy နဲ့သူရှင်းပြပေးထားပါဗျာအဲ့တော့ဒီမှာ rebound ကိုကြည့်ကြည့်ပါမယ်1 hiragana sa ye kakenai desu kara dozan kanji wa kakemasen เนาะအဲ့တော့ hiragana တွေတော့မရေးနိုင်တဲ့အတွက်ကြောင့်မို့လို့ kanji ကိုမရေးနိုင်ဘူးဆိုတာကတော့မထူးဆန်းပါဘူးဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ် hiragana တော့မရေးနိုင်မှာတော့ kanji ကတော့ဘယ်လိုမှရေးနိုင်မှာမဟုတ်ပါဘူး rainy ano hito wa jibun ga warui bai de mo ayamari sa ye shinai เนาะအဲ့ဒီလူကเนาะအဲ့တော့ကိုကိုရိုင်းကเนาะစွားတဲ့အချိန်တည်းမှာတော့မှလည်းเนาะมันก็คู่บักก็มาราปะเนาะตัวบักก็มาได้อนิทาติยะปะเนาะตัวอ่ะมาได้ဆိုတော့อนิทาติยะมาတော့มาอายามาริสายะชินัยต้อมแม่นาမျိုးတော့มาไม่ရှိဘူးဆိုတော့เดบမျိုးပဲဖြစ်ပါတယ်ซัมこの本は遊学生向けに
칸테나 니홍어데 가카레테 이루 เนาะ အဲ့တော့ ဒီစာအုပ်က တဲ့ เนาะ အဲ့တော့ ပညာရှင်တွေ ပေါ့ เนาะ ပညာတော်တင် ចောင်းသားတွေ အတွက်ကို ရွယ်ပြီးတော့ เนาะ လွယ်ကူတဲ့ ဂျပန် စကားနဲ့ ရေးထားတယ် ဆိုတဲ့ အဓိပ္ပာယ်မျိုးပဲ ဖြစ်ပါတယ် เนาะ လွယ်ကူတဲ့ ဂျပန် ဘာသာနဲ့ ရေးထားပါတယ် ဆိုတဲ့ အဓိပ္ပာယ်ပါ အဲ့တော့ သူ့ရဲ့ ပတ်တန်လေးကို ကြည့်မယ် ဆိုရင် A မူခဲနီ B ဆိုတဲ့ ပုံစံ ဖြစ်ပြီးတော့ A နော် တမယ် နိ เนาะ A အတွက် เนาะ B A ရော နိ เนาะ တူ B ပြော B B အသုံးပြုတဲ့ ပေါ့ เนาะ B အတွက် ပေါ့ เนาะ ပြောရမယ် ဆိုလို့ရှိရင် B အတွက် เนาะ B အတွက် ကိုရွယ်တဲ့เนาะပြီးအတွက်သုံးတဲ့ဆိုတဲ့အဓိပ္ပာယ်မျိုးပေါ့เนาะအဲ့တော့စတုစုခုအနေနဲ့ဆိုလို့ရှိရင်မဲရှိเนาะနောင်းတဲ့တွဲသုံးပါတယ်နောင်းနိနောင်း plus မူခဲနိဆိုတဲ့ပုံစံမျိုးပဲဖြစ်ပါတယ်အဲ့တော့ဒီမှာဆိုလို့ရှိအေเนาะမဲရှိ1နောင်း1မူခဲเนาะ B နောင်း2ဆိုတဲ့ပုံစံသည်အေเนาะဒါမယ်เนาะ B ဆိုတဲ့အဓိပ္ပာယ်ရပါတယ်ဒါလေးကိုတော့ရဲနီမှာသူရှင်းပြပေးထားပါတယ်ရဲ1 サンキンはガンゴクジのコロモムケにいろいろなテキストがつくられているの。あの、あくとろまするしね、なんがんじゃだ、の、なんがんじゃだ、くれりぼ、の、なんがんじゃだ、くれりとこを言われ。あ、妙妙とテキストでこう、の、つくられているそうだから、あ、ぴろにじゃね、そうだから、言いたとおりにれしばれ、それでいっぱいဖြစ်ပါれ。レイに。コロモムケの番組には大人も楽しめるものがあるの。あの、くれりとこ言われ、の、TV အစီအစဉ်မှာဆိုလို့ရှင်အရွယ်ရောက်တဲ့လူတွေလည်းပဲထားနှောင်းရှိမဲ့လူမျိုးကအားလို့ဆိုတာကတော့ပြောရမယ်ဆိုလို့ရှင်တော့ပေါ့နော်ပျော်ရွှင်စာနဲ့ပေါ့နော်ဝင်ရောက်ပြီးတော့နော်ကြည်ရှိလို့ရတယ်ဆိုတဲ့ပုံစံမျိုးပေါ့နော်နှစ်သက်စွာနဲ့ကြည်ရှိလို့ရပါတယ်ဆိုတဲ့အဓိပ္ပာယ်မျိုးလည်းရှိပါတယ်အဲ့တော့ဒီမှာဆိုလို့ရှင်တော့ဒါမြန်အောင်တည်ပြီးသားပါနော်အတွေ့အကြုံဒါပြီးကတော့ဒီမှာ
ဖြစ်ပြီးတော့ A တုတ်ခိဝ itsumo เนาะ A ဖြစ်တဲ့အခါတိုင်းမှာအမြဲတမ်းဆိုဘာဖြစ်လဲ B ဆိုရု เนาะ B ဆိုတဲ့တူညီတဲ့အကြောင်းအရာတစ်ခုဖြစ်သွားတယ်ဆိုလိုချင်တာကတော့ဒီဒီသားမှာမိုးရွာတိုင်းမှာเนาะအမြဲတမ်းဘာဖြစ်လဲဆိုရင်ရေရှမ်းတယ်เนาะအဲ့တော့လမ်းနေရာရေရှမ်းတယ်ဆိုတာကမိုးရွာတဲ့အခါတိုင်းမှာအမြဲတမ်းဘာဖြစ်လဲဆိုရင်လမ်းနေရေရှမ်းတယ်ဆိုတဲ့ဖြစ်ရက်တစ်ခုဖြစ်သွားတာကိုဆိုလိုတာဖြစ်ပါတယ်เนาะ ဒီကနေ့ကတော့ဒီဒီသားမှာမိုးရွာတိုင်းမှာเนาะအမြဲတမ်းဘာဖြစ်လဲဆိုရင်ရေရှမ်းနေเนาะအဲ့တော့လမ်းနေရာရေရှမ်းနေဆိုတာကမိုးရွာတဲ့အခါတိုင်းမှာအမြဲတမ်းဘာဖြစ်လဲဆိုရင်ရေရှမ်းနေเนาะအဲ့တော့လမ်းနေရာရေရှမ်းနေဆိုတာကမိုးရွာတဲ့အခါတိုင်းမှာအမြဲတမ်းဘာဖြစ်လဲဆိုရင်ရေရှမ်းနေเนาะအဲ့တော့လမ်းနေရာရေရှမ်းနေဆိုတာကမိုးရွာတဲ့အခါတိုင်းမှာအမြဲတမ်းဘာဖြစ်လဲဆိုရင်ရေ
ဒီနေ့ကျွန်တော်တို့ကတော့ကွန်ပျူတာကိုမကြည့်ရသေးဘဲနဲ့တော့ဝေမနာပါဏာဆိုတာကမဆုံးဖြတ်နိုင်ဘူးဆိုတဲ့အဓိပ္ပာယ်မျိုးပဲဖြစ်ပါတယ်ဆက်ကြည့်ပါမယ်ကော อิจิเมนิยอรุจีซัตซุวาฟูเอรุอิโปเดอารุเนาะอิจิเมสราก็တော့ဒီနေရာမှာဆိုရင်အနိုင်ကျင့်တာကိုပြောတာပါเนาะအဲ့တော့အနိုင်ကျင့်เนี่ยเนาะအနိုင်ကျင့်เนี่ยเนาะအတွေ့အကြုံလို့เนาะအဲ့တော့အနိုင်ကျင့်เนี่ยအတွေ့အကြုံจีซัตซุကိုကိုကိုတက်တည်တာเนาะကိုကိုကိုတက်တည်မှုတွေကဖูเอรุอิโปเดอารุတိုးပွားတဲ့ဘက်ကိုရောက်လာနေတယ်လို့ဆိုလို့ကျင်တာပေါ့เนาะအဲ့တော့သူကအတိဘယ်ကတော့အေးအိโปဒဆိုတဲ့ပုံစံဖြ
go solution ame phit par de satu zoku ni ne solution no do shin no ji sho kai plus ipo da so le pounsan myo phit par de ai niya ma a wa yok khu nai ko tu ga o yi no a lo tu a so le a chang ya bo no a shi bai chang ga a chang ya ri ga ro ma kaung ne no ma kaung ne no ya ma kaung ne a chang ya ri phit da mya de so le deibe myo be phit par de rebon ji ji ba me shonan ni yoru ji kan wa fuwe ru ipo da to i wa de te i ru no shonan sa lulap bai bo no a lulap bai no lulap bai ni
No, julo ne, pimuri ga, fueru ebora, no, pobio tobare bago, yashi ni lelo, iwane te ru pioni jare, so let te bebe pipare. Roku. Dying exteno koromo ni ogo tsukai o yaru koto wa nai yo. Arubaito shite irunda kara. No, ara, atetan jauna pinibi pite klitia gore, mopo, ပေးစရာမလိုဘူးပေါ့เนาะပြောချင်တာမဖို့ပေးဖို့မလိုဘူးမဖို့မပေးလဲလာရတယ်ပေါ့เนาะအဲ့တော့အချိန်မှလောက်ကိုလုံးနေပြီဖြစ်တဲ့အတွက်ကြောင့်မလို့ပေါ့เนาะဒီဘက်မှာဆိုလို့ရှင်ထက်တဲ့ကြောင့်တော့ရောက်ပြီဆိုတာနေပေါ့เนาะကလေးတွေကချိန်မှလုတ်ကလေးပေါ့เนาะအကြောင်းစီမဆိုတာတွေနဲ့ပြေလို့ကြပါတယ်အဲ့ဒါကပေါ့เนาะသူတို့အတွက်ကเนาะဒါမဟုတ်ဘူးပေါ့เนาะအတုံးစီရတယ်ပေါ့เนาะပုံစံမျိုးဖ
တယ်เนาะအဲ့တော့ a ကို9ဆိုတဲ့ပုံစံမျိုးဖြစ်ပြီးတော့ a ဆိုတော့ heat zero က9เนาะ a ကိုလုံးစရာမလိုဘူး a ရှင်းနာကုတက်မို့ e a ကိုမလိုလဲရတယ်ဆိုတဲ့ debate ဒီမှာဆိုမဟုတ်ပြီးစရာမလိုဘူးမဟုတ်ဘူးမပြီးလဲရတယ်ဆိုတဲ့ debate မျိုးဆိုလိုတာဖြစ်ပါတယ်ဆက်စုစုကုနေနဲ့ဆိုလို့ရှင်တော့ do ရှင်းတော့ g short k plus ကုတော်က9ဆိုတဲ့ပုံစံမျိုးပဲဖြစ်ပါတယ်အဲ့တော့ rebound ကိုကြည့်ပါမယ်เนาะ cantana a ခိုင်းဝါ grind နာတာပုတ်ခူးက ocean တဲ့အာခဲလို့ရောအဲ့တော့လွယ်ကူတဲ့အင်္ဂလိပ်စကားပြောလို့ဆိုလို့ရှင်တော့တဲ့เนาะအဲ့တော့ကျွန်တော်ကတင်ပြပါမယ်ဝါစာဝါစာဂက်ကိုနီเนาะဂက်ကိုရဲ့နာတိုင်းနီအခုကိုတော်ပါနိုင်ရောအဲ့တော့တခုတခအနေနဲ့ပေါ့เนาะចောင်းကိုเนาะចောင်းကိုတင်တော့ဒီဟာကိုတင်ဖို့အတွက်ပေါ့เนาะဒီအဲခိုင်းဝါလေးကိုတင်ဖို့အတွက်ကိုเนาะသွားစရာမလိုပါဘူးဆိုတော့ဒိဗယ်မျိုးပဲဖြစ်ပါတယ်เนาะအဲ့တော့ဒီမှာဆိုရင်ကာနော့ယောဒာလေးကိုသူကရှင်းပြပေးထားပါတယ်ကာနော့ယောဒာတီအေဒိုရှင်နိုဖူတစုကေနာခေယောရှိမဲရှိတဲအာရု plus ကာနော့ယောဒာဆိုတဲ့ပုံစံမျိုးဖြစ်ပြီးတော့မာရုတဲ့တကယ်ကိုပဲအေယောဒာပေါ့เนาะအေလိုပုံမျိုးပေါ့เนาะတကယ်ကိုပဲအဲ့လိုထင်ရတယ်ထင်ရတယ်ဆိုတော့အဒီဗယ်မျိုးရတယ် grammar pattern မျိုးပဲဖြစ်ပါတယ်เนาะရှိကနိုင်ရတော့မလွဲပြီးတော့မရှိဘူးဆိုတော့ဒိဗယ်ဖြစ်ပြီးတော့ဟာဇူတာကတော့เนาะတေးကြတယ်เนาะတေးကြတယ်ဆိုတော့ဒိဗယ်ရတယ် grammar pattern မျိုးပဲဖြစ်ပါတယ်เนาะအဲ့နေရာမှာရှိမှတေးကြတယ်ဆိုတော့ပုံစံမျိုးလေးပေါ့เนาะမန်းစာပြီးတော့ပေါ့เนาะသူ့ရဲ့လုပ်ရတစ်ခုကနေကောက်ချက်ချပြီးတော့ပြောတယ်เนาะပုံစံမျိုးပဲဖြစ်ပါတယ်အဲ့တော့ဆက်ပြီးကြည့်ပါမယ်ဟတ်တိုရီဆန်ဆေးဝါဝါကိုင်းရှိဟာနာရှိယာဆူရင်တော့တဲ့ဆန်ဆေးတို့ယူယော်ရီတိုမိုရာချီတို့ယူခန်းကြီးတာเนาะအဲ့တော့ဟတ်တိုရီပေါ့เนาะဆရာဟတ်တိုရီကဝါကိုင်းဆိုတော့ကတော့ငယ်ရတဲ့အပြင်เนาะငယ်လဲငယ်တယ်ဟာနာရှိယာဆိုသူနဲ့စကားပြောရတာကဟိုလက်ပေါက်မကပ်ဘူးပေါ့เนาะအဲ့တော့စကားပြောရတာအဆင်ပြေတယ်ပေါ့လေเนาะအဲ့လိုအဆင်ပြေတဲ့အတွက်ကြောင့်မလို့ဆန်ဆေးတို့ယူယော်ဆရာလို့ဆိုတာတဲ့တိုမိုရာချီတို့ယူခန်းကြီးတာเนาะငယ်ချင်းလို့เนาะဆိုတော့ခံစားမှုကိုခံစားရတယ်ဆိုတော့အတိတ်ပဲဖြစ်ပါတယ်အဲ့တော့ A တို့ယူယော်ရီ B က A လို့ဆိုတာတဲ့ A ယော်ရီ B တို့တာဟိုကပစ်တာရီတာเนาะ A လို့ပြောမယ်ဆိုတာတဲ့ B လို့ပြောတာကပို့ပြီးတော့ပေါ့เนาะကွက်တိကိုင်းညီမှုရှိတယ်လို့ဆိုတော့အတိတ်ပဲမျိုးပဲဖြစ်ပါတယ်ဆက်စုစုကုနေနဲ့ဆိုလို့ရှင်เนาะဒိုရှိအီကီယိုရှိနောဖုတ်စုကေနာခေယိုရှိမှာနာဖြုတ်ပါမယ်เนาะပြီးရင်မဲရှိ plus တို့ယူယော်ရီဆိုတဲ့ပုံစံမျိုးဖြစ်ပါတယ် rebound လေးကိုကြည့်ကြည့်ပါမယ်ခိုနိုလျော်ရီနောအင်နော်အာဂျီဝခရိုင်တိုယူယော်ရီရှီရိုခာနော်ရှီယိုခရိုင်ဒက်စနဲနော်ပြောချင်တာကတော့ဒီဟင်းရဲ့အရာတာကဆက်တယ်လို့ဆိုတာတဲ့ရှီယိုခရိုင်ဒက်စနဲဆိုတာကတော့ဒီမှာကတော့ဟိုပြောမယ်ဆိုလို့ရှိစားငန်တာပေါ့နော်စားငန်နေဆိုတဲ့အဓိပ္ပာယ်မျိုးပဲဖြစ်ပါတယ်ကဲတော့ဒီမှာနီကိုသူရှင်းပြပေးထားတယ်เนาะအဲ့တော့တိုရှတာရာတိုရှတာရာဒေဗစ်ကတော့ A food suke တိုရှတာရာ B ဆိုတဲ့ပုံစံဖြစ်ပြီးတော့ A တာရာเนาะ A နာရာ A မဲဆိုရင် B လို့ဆိုတဲ့ဒေဗစ်မျိုးဖြစ်ပါတယ်เนาะအဲ့တော့နန်းကာတော့တီးပြီးသားဖြစ်မှာနန်းကာတော့နန်းတဲ့လို့ဆိုတဲ့အသုံးလုံးမျိုးပေါ့เนาะအော်နီတူတဲကတော့အနေနဲ့ဆိုတဲ့ပုံစံမျိုးပဲဖြစ်ပါတယ်အဲ့တော့ဟာချီကိုကြည့်ပါမယ်ခုနခိဆက်စုဝါခါဆဲကိုဟိကိဂါချီတာကာရာအိုတာငိုင်းနီခီယိုစကဲမရှော်နဲအဲ့တော့ဒီယာဒီရတော့เนาะခါဆဲကိုဟိကိဂါချီတာကာရာဆိုတော့ဖြားလွယ်တာပေါ့เนาะဖြားလွယ်တဲ့ယာဒီဖြစ်တဲ့အတွက်ကြောင့်မို့လို့အဲ့တော့အိုတာငိုင်းနီအပြန်လန်ပေါ့เนาะခီယိုစကဲမရှော်နဲเนาะအဲ့တော့သတိထားကြတာပေါ့เนาะဂျူးဆိုင်ကြသတိထားပြီးတော့ဂျူးဆိုင်ပြီးနေထိုင်ကြအောင်ဆိုတဲ့အဓိပ္ပာယ်မျိုးပဲဖြစ်ပါတယ်အဲ့တော့ဒီမှာဆိုလို့ရှိရင်ဟိခုရဲ့ဟီတဲ့ရဲ့ဟီတာရဲ့เนาะအဲ့တော့ကြည့်ကြည့်ပါမယ်အဲ့လိုမျိုးเนาะမိကူမျိုးမေးလာပြီဆိုရင်ကိုကဆက်စုစုခုကနေကြည့်
비로 피야마 피대드레자무루보너 에가치다로 에토유케고가 아루 너 에루소레 너 라야베보너 라라보너 에리베고 야도아레치니피에가 시레소레 데베바너 세수소쿠마소인 도시노 메스케이비 메시 보너 플레스가치다소레 봉전 피바네 에러 도시노 메스케이스로 카세오 히쿠스로 히키메스 메스코 표비로 가치네 빵네 봉전 피대카자로 히키 가치 피도아라보너 에러 여쿠나이코도가 오이너 마가운네 장야리마 도나 냐리 소레 데베바 히토니 카시타 오카네와 여쿠 오보웨테 이루가 카리타 오카네와 와스레가치다 เนาะอะแล้วပြောနေတာကတော့သူများစီကနေပြီးတော့เนาะသူများဟိုသူကခြေပင်လိုက်တဲ့ပတ်စံဆိုလို့ရှင်သူကောင်းကောင်းမှတ်မိပြီเนาะမှတ်မိနေပြီမယ်လဲပဲတဲ့သူများစီကနေခြေယူခဲ့တဲ့ပတ်စံကိုတော့ဝါဆိုတဲ့ကကြည့်တာเนาะသူတို့ကမေ့ဖို့လွယ်တယ်လို့သူကပြောနေတာဗောနော်မေ့ဖို့လွယ်တယ်เนาะအဲ့တော့ခြေပြီးမိသွားတာပဲဆိုတဲ့ဟာမျိုးဗောနော်မေ့ခဏခဏမေ့တာကြည့်ပဲဖြစ်တဲ့တယ်ဆိုတဲ့ဒိဗျညွန်နဲ့
အတွက်ကျေးဇူးတင်ပါတယ်